ဒီလေးอ่ะဒီနေ့ငလက်မလေးဆိုရဲပုံမျိုးဖတ်ပြမယ်เนาะဟိုးရှိရှိတုန်းကတောင်ချီတဲလီတဲမှာတောင်သူလေသမားလင်မယားနှစ်ယောက်ရှိကြတယ်တဲ့သူတို့တဲလီဟာအမြဲတမ်းဝမ်းနည်းစရာကောင်းလောက်အောင်တိတ်ဆိတ်နေတယ်ဘာဖြစ်လို့လဲဆိုတော့သူတို့မှာကလေးတယောက်မှမရှိလို့တဲ့ကွယ်ဒီနေ့တော့မိမလုပ်တဲ့သူကဒီလိုပြောတယ်သားသမီးလိုချင်လိုက်တာတို့မှာသားလေးတယောက်လောက်ရှိရင်တော်ပါပြီကွယ်အဲ့ကလေးဟာပဲစီလောက်လေးဖြစ်ရင်ဖြစ်ပါစေတဲ့လောကကြီးကတော်တော်ဆန်းနေစကားနောက်တရားပါတယ်တဲ့နောက်ဆောင်တွင်တစ်ခုမှာအဲ့ဒီမိန်းမဟာသူတို့တန်းနေတဲ့မှာသားလေးတယောက်ကိုမွေးတယ်အဲ့ဒီသားလေးဟာတကယ်ကိုတစ်တစ်လီတဲ့ဘလောက်သေးတယ်လဲဆိုရင်မင်းတို့လက်မလေးလောက်သေးတယ်ဆိုပါတော့သူဟာလူငယ်တလောက်အစားကြီးတယ်တဲ့လူကြီးနှစ်ယောက်စာလောက်စားရပေမဲ့သူ့ရက်ကတော့သပင်လေးတမြင်ရဲ့မျက်လောက်တောင်ရှည်ထွက်မလာဘူးတဲ့ကြွက်ကလေးတစ်ကောင်ရဲ့အရေခွန်နဲ့ချုပ်ပေးထားတဲ့အိမ်ကိုသူအမြဲဝတ်ထားတတ်တယ်အေကန်းတစ်ခုလုံးလဲသူပြေးလွှတ်ဆော့ကစားတဲ့အတန်တွေနဲ့အခုတော့စုံညံနေတော့တာပေါ့ကွယ်သူဟာပျော်ရွှင်ထက်ပေမဲ့လူတစ်ဖက်သားကိုဒုက္ခဖြစ်အောင်တော့သူမလုပ်ဘူးတဲ့မိဘကိုလည်းကူညီခြင်းနဲ့တဲ့လူကောင်းကလေးပေါ့ကွယ်ဒီလိုနဲ့အချိန်တိုတိုအတွင်းမှာပဲသူဟာလူပြိုပေါက်လေးဖြစ်လာတော့တယ်တဲ့သူ့ကိုမြင်သူတိုင်းကချစ်ကြတယ်ပြီးတော့အားလုံးဟာသူ့ရဲ့ကလေးကိုကြည့်ပြီးတညီတညွတ်ထဲငလက်မလေးလို့ခေါ်ကြတယ်တဲ့ကွယ်ဒီနေ့တော့သူ့ဖေဟာထင်းတွေရှာဖွေရအောင်အိမ်ကထွက်သွားတယ်ညီလေးကြတော့ငလက်မလေးဟာသူ့အမေကိုမမေမြင်းလက်ပြင်ပေးစမ်းမှာကျွန်တော်ဖဖေနောက်ကိုလိုက်သွားမလို့လို့ပြောတယ်သူ့အမေကသားရေဘယ်ဖြစ်ပါမလဲမင်းဟာမြင်းဆက်ကျိုးကိုမှမနိုင်တာလက်ကိုဘလို့လုံးမောင်းမလဲလို့မေးတယ်ငလက်မလေးကမဘူပါနဲ့မမေရေကျွန်တော်မြင်းရွယ်ထဲသာထည့်ပေးလိုက်ပါကျွန်တော်မောင်းနိုင်ပါတယ်လို့ပြောတယ်သူ့အမေကလည်းငလက်မလေးပြောတဲ့အတိုင်းလုပ်ပေးလိုက်တယ်မြင်းရွယ်ထဲလေးရောက်ရောငလက်မလေးကဟေးလို့អော်လိုက်တယ်။မြင်းလဲအသားကျပြေးထွက်သွားတော့တာပေါ့။ဒီမြင်းဘလို့လို့ပြေးနေတာလဲ။ငလက်မလေးကတောက်လိုက်တယ်ဆိုရင်မင်းမြင်းဟာလေပြေးတော့တာပဲတဲ့။အဲ့ဒီမြင်းလဲဖြတ်သွားတဲ့နေရာမှာရှိတဲ့ကောက်ချစ်တဲ့လူမျိုးဟာလူမပါပဲမောင်းသွားတဲ့မြင်းလဲကိုလည်းမြင်ရောတအံ့တော့ဖြစ်ပြီးနောက်ကပြေးလိုက်သွားကြတယ်။ကြည်စမ်းဟေးဘလို့အံ့ဩစရာကောင်းတယ်လေ။လူမပါပဲမြင်းလဲမောင်းသွားတာလို့လေမဆက်ကအော်ကြသေးတယ်။သူ့ဖေရှိရဲ့နေရာကိုရောက်မှမြင်းလဲဟာရက်သွားတယ်။မြင်းရဲ့နေရွက်ထဲကလက်မလောက်ရှိရဲ့လူကလေးထွက်လာတာကိုမြင်တော့သူတို့ပိုအံ့ဩသွားကြတယ်။ငလက်မလေးကသူ့ဖေရဲ့လက်ဝါးထဲခုန်တက်လိုက်တယ်။ဖေလှုပ်တဲ့သူကတော့သူ့သားငလက်မလေးတွေဂုံယူလို့မစုံနိုင်အောင်ဖြစ်နေတာပေါ့ကွယ်။ငလက်မလေးကိုမြင်သွားတဲ့လူရှုပ်နှစ်ယောက်ကအကြံတစ်ခုရသွားတယ်။ဒါလောက်သေးတဲ့လူလေးကိုသူတို့အံ့ပွဲဖြင့်အခကြီးငွေယူပြီးယုံသွင်းပြလိုက်ရရင်တော်တော်ပတ်စံရမှာပဲဆိုတဲ့အတွေးပေါ့ဒီလိုနဲ့သူတို့ဟာငလက်မလေးရဲ့ဖအေးကိုကဲ့ပြီးငလက်မလေးကိုရောင်းဖို့အမျိုးမျိုးပြောကြတယ်ဒါပေမဲ့လောကကြီးမှာမိဘဆိုတာသားသမီးကိုဘယ်ရောက်ရပါမလဲကွယ်ခမည်းတော်တကဘာလုံးပေးတော့မရောက်နိုင်ဘူးလို့ညင်းလိုက်တယ်ဒါဟောငလက်မကတိတော့သူ့ဖေနာကပ်ပြီးတူတူလေးပြောတယ်။ရောင်းတာရောင်းလိုက်ပါဖေဖေရေကျွန်တော်တို့မပူပါနဲ့ကျွန်တော်မှအကြံတစ်ခုရှိတယ်။နောက်ဆုံးငလက်မလေးကိုယ်တိုင်ကတိုက်တွန်းလွန်တာနဲ့သူ့ဖေလည်းငလက်မလေးကိုတင့်တော်တဲ့ဈေးနဲ့ရောင်းလိုက်တယ်တဲ့။ငလက်မလေးကိုရတဲ့လူနှစ်ယောက်ကတော့ပျော်သွားတာပေါ့။တယောက်ကငလက်မလေးကိုသူ့ကျုံးမွေထဲထဲပြီးခရီးဆက်ခဲ့တယ်။ငလက်မလေးကိုထည့်ထားတဲ့ကျောဘိုးအိမ်ဟာရွှေတင်းကားပြားတွေထည့်ထားတဲ့အိမ်တဲ့ငလက်မကလည်းတကယ်လို့သူ့ဖေသူ့နောက်ကချေရခံလိုက်လာရင်သူ့ဘယ်သွားနေတယ်ဆိုတာသိအောင်အိမ်ထဲကဒင်းကားပြားတွေကိုတပြားချင်းထုတ်ပြီးလမ်းပေါ်မှာချထားခဲ့တယ်ကွယ်အိမ်ထဲကရွှေတင်းကားပြားတွေကုံတော့ငလက်မလေးကဒီလိုအော်တယ်ဟဲ့လူတွေကျုပ်အိမ်ထဲမှာနေရတာမုန်းလဲမုန်းမှောင်လဲမှောင်နေကျုပ်ပြင်ထွက်ချင်တယ်လို့ဒီတော့သူ့ကျောဘိုးအိမ်ထဲကထုတ်ပြီးအဲ့လူကသူ့ခေါင်းပေါ်ကအုတ်ထုတ်အနားပြားပေါ်မှာတင်သွားတယ်။ငလက်မလေးဟာလမ်းမေးကကြီးရွာရှုခင်းတွေကိုကြည့်ရင်း
ဟန်တလုံးပဲတလုံးနဲ့လိုက်လာတယ်။နေဝင်းတခုနားရောက်တော့ငလက်မလေးဟာအော်ပြန်နေ။ဟဲ့လူတွေကျုပ်ကိုအောက်ချပေးကြအောင်ကျုပ်ဘိုင်းနာနေပြီ။အေးလူကအဟုတ်မှတ်ပြီးသူ့ကိုအောက်ထောက်ပေါ်ကနေမြေကြီးပေါ်ချပေးလိုက်တယ်။မြေကြီးပေါ်လည်းရောက်ရောငလက်မလေးဟာတော့ခနဲ့အနီးဆုံးကျွတ်တွင်းနဲ့ဝင်ပြေးရောတဲ့။ဟိုလူနှစ်ယောက်လည်းငလက်မလေးကိုဘယ်လိုက်ဖမ်းလို့ရတော့မလဲ။ကျွတ်တွင်းမ
ha, mi bo chua la ge de. Tu ha, pi la ya ra, mo le mo le ro, na ma shi de, kayu go a look le de win bi, de ye da mo e ni li de. Tu dwe do, de ko gan gong gong le de kuma, a la ga de ni ya de lo, pi ni ra bo kwe. Mene so so, sang le de tai ha, sa sha wu, ne gwin ne yo la ja de. Tu lo, de chi chi o ni de a tan chao, kayu go a lo te ma e pio ni de, ng la ma li a no la de. ตัวโน้ลาลาเจนลูเนียวสกาเปียวนี่แหละแตนฤจ้ายาเลยนาถองจีไล่ตอตะคูเนี่ยวต่ายมินี่ราจ้ายาเลยตัวโน้ต่ายมินี่จ้าราก็ทีเล็กกว่านาก็ชั้นตาเลยเล่ปันชิยเองโกบะโลวินคู่ยายเองก้าวมะเล่สู่ราเวขยุโกเนก็งั้นละมาเลียถั่วลาปีขะมะรูจนอขอตั้วบาล่ะจนอกุนีเมลุเปียวเลยตะคูเนี่ยวก็ตู้โอจีปีเมลุปิสิกุยเลียฮะ ตัวโอ้บลูเลิกกุนีนายมะเลกว่าโหลแล้วเปียวเลยงั้นละมาเลียจนอโอ้บรินบอกบอดาตินไปไล่จนอ่ะอแท้โอ้วินปีบรินบอกจักกูผุบไปมั้ยถ้าสุขะเหมียวอแท้โอ้วินปีโลชินายูลุยะล่ะปองั้นละมาเลียสกาโอ้ตัวโอ้ตะโบจาตัวเลยตะโคเนี่ยวก็ตู้กออิงนี่เด้งั้นละมาเลียโอ้แท้ไปขอตัวเลยเลไปชิงไอ้หน้าโอ้ยောက်ตัวล่ะปอกวยอายุจิ้นซะมะเน่ซ้นล้นเนาะตะเอ็งลงบะดุมาไม่รู้จาเตียว ตะโครีก็งั้นละมาเลียโอ้บรินบอกผ่องผ่อตินไปไล่ดิเก้อแท้โอ้วินบรินบอกพ่นไปไปรอหลุเปล่าเลยงั้นละมาเลียนี้บ่โอ้ขะมะรัวดีอะสิล่ะเวอกုံอยู่จะมาล่ะหลุอ้อจี้เฮ็ดเจ้ไม่ไล่ดิตะโคอ่ะให้กองยูนี่ดล่ะตู้ๆเปล่าหลุเปล่าเว้ยแม้งั้นละมาเลียไม่ติจินอ๋องซองปีตะเมนอตันกองเฮ็ดปีเมี้ยนดิซุซุเนี่ยๆอตันฤจ้าง ไอ้ห่าโน้ลาแล้วทะเม็จจะหาบรินบอกกะตะคู้นักกองตุ้ยตัวดิรอตะคู้ฤแล้วถั่วปี้จ้าย่อรอล่ะงั้นละมาลีล่ะตูว่ารอตะคู้ฤนอกกะบลูไล่ปี้มาเลยตูว่าตีล้นเนาะตู้โอทะเม็จจะกะแล้วไม่เมียนมุบ่ล่ะดีรอฉันเนี่ยอ่ะกောက်ยูบงซีปี้ตัวปี้กောက်ยูบงบ่มาตะยีตะมอเสร็จไอ้นี่เปลี่ยนนี่เด้มูลินเนี่ยอาคาจ้ารอไอ้เนี้ยอ่ะอาเสียงกันกองมาลีฉันเนี่ยโอถั่วล่ะเด้ ตัวกองยูบงซีโอตั้วปีนัวสาจุยโบกองยูบงนี่จ้ามาเอ็งนี่เด้งั้นละมาลีหาเลยป้าตั้วเด้งั้นละมาลีอ่ะเอ็งจี้รอเอ้าล่ะแลมะโนบูเด้กองมาลีอ่ะเอ็งจี้รอนัวสะกั่วแท้ไถไล่เด้เอ้าล่ะแลงั้นละมาลีอ่ะมะโนบูเด้เมษิมုံนี่เด้นัวโอจี้อ่ะแลกองยูริโอซ้าไล่ตา กองยูรีเนี่ยดูงั้นละมาลีเลยตู้ใบแท้ยောက်ตัวรอเด้นัวใบแท้มาซูรอมองอ่ะแลหมองมูอ่ะแลม้นบ่งั้นละมาลีหาตู้เบยอกนี่มันไม่ติดอือที่แค่อลิ้นอย่างแลไม่ยะลีแลไม่ยะเนี่ยไอ้ซอกเดลูอ่ะบรินบอกพ่อพ่อไม่ตัวน่ะเนี่ยตู้เด้โหลต้วยไม่ติดเด้นัวอีซ้าไล่เด้กองยูรีตู้บ่จะล่ะบีปี้รอมาเบ้อแล่นตะจาอตันกองออรอเด้ จนอว่าบีเปียวจนอแทบไม่จุยบาเนี่ยนัวอีบะซักกะลูตะยอกเนี่ยอตันถั่วลาတော့นัวสาจุยนี่เดกอกมาลีอ่ะแล่นตัวเลยอะมะลีลาจะมาอ๋อนัวอ่ะลูสกาเปียวเลยเฮ้ชิหลูอ้อเลยตู้สิยောက်ลาได้ตัวฉันเนี่ยตาตะตะมาตัวอ่ะอติญญ์ชื่อเลยหลูไม่หุล่ะทีတော့นัวใบโกฐานเนี่ยคว้ฉะไล่ดิเดี๋ยวโนเนี่ยงั้นละมาลีหามีเพียงพอว่านัวฉี่บုံเนี่ยจ่ตัวรอเลยเกวย ไอ้เฉยมาอสาชานี่เด้วินบลุยตะกาวหาไอ้หนาวยောက်ลาดิตูว่าตိတ်สาลောင်นี่เด้วินบลุยดิหาสาลောင်นี่อสาไม่ย้วยวุ้ด้วยเกียชิตองซ้าได้จ่าดิเด้วินบลุยแลนัวฉี่เมียนเนาะเมียนๆกะยาโกซ้าไล่ตางะละมาลีบาป่าตั้วรอดิงะละมาลีหาอาจารย์ตะกุ่ยะตั้วดินาวเนาะวินบลุยจกกูจกเอ็งกูขอตั้วบา
ခမျာကိုကြုံမေကကျေးဇူးတင်ပြီးခမျာစားတင်တာတွေချက်ကျွေးပါလိမ့်မယ်လို့ပြောတယ်အစားမတဲ့ဝင်ပလီလေးယုံသွားတယ်ဘိုက်ထဲကငလက်မလေးလမ်းညွန်နဲ့အတိုင်းငလက်မလေးရဲ့အိမ်ကိုရောက်အောင်သွားတယ်အိမ်ရောက်တော့ငလက်မလေးဟာသူ့ဖေကိုအော်ပြောတယ်အဖေကဲတော့မူပါကျွန်တော်ဒီဝင်ပလီရဲ့ဘိုက်ထဲကိုရောက်နေပါတယ်ဝင်ပလီဟာထွက်ပြေးဖို့အချိန်မရတော့ဘူးသူ့ဖေကပစိမ့်နဲ့ခေါင်းကိုထုလိုက်တာ ဒီတော့သူ့ဖေကငလက်မလေးကိုဝင်ပလွေဘိုက်ကိုခွဲပြီးထုတ်ယူရတယ်သူတို့မိသားစုသုံးယောက်ပျော့ပျော့ရွှင်ရွှင်ပြန်တွေ့သွားကြတာပေါ့ကွယ်ကဲကလေးတို့လည်းနေရတကာညံကိုတုံးချရမယ်နော်